ချင်းအားကြတော့လေကိုတန့်စင်ကလည်းသူကနည်းနည်းမြူရလေးလိုချင်တယ်ပေါ့နော်ဆိုပြီးတော့ဒီ Miss Christmas ဆိုတဲ့အခါကျတော့အဲသူကအေးမဖြစ်ချင်ဘူးပေါ့နော်ဟာဆိုပြီးရဒီ IC တစ်ဖွဲ့လုံးကိုကြိုက်တာကိုလေးဖြူကိုမျိုးကြီးကိုငယ်ကိုဝိုင်းဝိုင်းအကုန်လုံးကိုကြိုက်တယ်အကုန်လုံးတစ်ချင်းတွေလည်းနားထောင်အရင်အားကြရတဲ့အစိုးရကြီးတွေပေါ့ကိုစံထားရတဲ့အစိုးရကြီးတွေပေါ့ဟုတ်ပြောတာပေါ့เนาะဟိုများသောအားဖြင့်များသောအားဖြင့်ဘယ်လိုပြောမလဲဆိုတော့ state symbol မတက်တာတော့ဟုတ်တယ်အခုပြောတော့လို့နည်းနည်းကြာပြီနောက်ပြီးတော့နေပွဲတွေလည်းများတယ်လေရန်ကုန်ကကြာတော့ပွဲအများကြီးတိတ်မရှိဘူးဆိုတဲ့အခါကျတော့အခုပြန်ပြီးတော့ဆိုရဲဆိုတဲ့အခါကျတော့အာဘယ်လိုပြောမလဲစိတ်ထဲမှာတော့ပျော်ရွှင်ပါတယ်ရှင့်ဟုတ်အဲတချင်းအားကြတော့လေကိုတန့်စင်ကလည်းသူကနည်းနည်းမြူရလေးလိုချင်တယ်ပေါ့เนาะဆိုပြီးတော့ဒီMiss Christmas ဆိုတဲ့အခါကျတော့အဲသူကအေးမဖြစ်ချင်ဘူးပေါ့နော်ဆိုတော့ဆိုပြီးကတချင်းအေးကြိုက်တယ်လို့ဒါမဲ့လည်းအဲဆိုပြီးမြူရလေးတစ်ပုတ်စုံမယ်ဆိုပြီးတော့တချင်းလေးနှစ်ပုတ်ပေါ့နော်အေးတစ်ပုတ်မြူတစ်ပုတ်စုံတာပါဟုတ် IC တစ်ဖွဲ့လုံးကိုကြိုက်တာကိုလေးဖြူကိုမျိုးကြီးကိုငယ်ကိုဝိုင်းဝိုင်းအကုန်လုံးကိုကြိုက်တယ်အကုန်လုံးတချင်းတွေလည်းနားထောင်တယ်အရင် Chrissy ဖြစ်ခဲ့တာပါဆိုပြီးကကျတော့ Music အားလုံးကိုကြိုက်တယ် Rock မှမဟုတ်ဘူးဆိုပြီး Rap လည်းကြိုက်တာပဲဆိုပြီး R&B လည်းကြိုက်တာပဲ Pop လည်းကြိုက်တာပဲဆိုပြီးတော့ Music အမျိုးအစားအားလုံးကိုဆိုပြီးနှစ်သက်တယ်အဲဒီ IC ဖွဲ့ကြတာလည်းတချင်းတွေကိုလည်းအရင်နှစ်သက်တယ်လို့ဆိုဟန်ဆိုပေါ့ကိုအရင်အားကြရတဲ့အစိုးရကြီးတွေပေါ့ကိုစံထားရတဲ့အစိုးရကြီးတွေပေါ့ဟုတ်ဒါတွေကကြောင့်တယောက်နဲ့တယောက်ပညာမတူဘယ်လိုပြောရမလဲဆိုတော့လေအဲ rap ဆိုနားထောင်လိုက်လို့ရှိရင်ဟိုဘယ်လိုပြောမလဲso ဘယ်လိုပြောမလဲ so နိုင်မှာပဲလို့ထင်ကောင်းထင်နိုင်တယ်မဟုတ်ဘူးเนาะ rap မှာသူ့ထားနဲ့သူရှိတယ်ဘယ်လိုပြောမလဲခက်ခဲတယ်เนาะဘယ်ပညာရမဆို rap လည်းအရင်ခက်ခဲတယ်ဆိုပြီးလုံးဝမဆိုတတ်ပါဘူးမဆိုနိုင်ပါဘူးညီးဘူးတယ်ညီးဘူးတာပေါ့ကိုယ်ပါတခြင်းနေညီးဘူးတာပေါ့အဲခါကျအော်တော်တော်ဆိုနိုင်ကြတာပဲလို့တော်ဟိုအော်တော်တော်ဆိုနိုင်တာပဲအဲ့လိုမျိုးပေါ့နော်ဟုတ်တော်တော်များများနဲ့တက်ပါတယ်ဆိုပြီးကအရန်ကြိုက်တယ်မာတီကိုကို့အမမို့လို့ပြောတာမဟုတ်ဘူးနော်ကို့အမမို့လို့အမတယောက်အနေနဲ့ကြိုက်တာမဟုတ်ဘူးရပါတယ်မှာဆိုပြီးအရန်ကြိုက်တာဟုတ်အဲ့လိုတော့မရှိတော့ပါဘူးဆိုပြီးမရပါဘူးအာဒီဇိုင်နာကိုရှက်တရချုပ်တာပါဟုတ်အော်ဒါကတော့လေဆိုပြီးကကြတော့လေဆိုပြီးရဲ့ပုံစံလူတယောက်မှာပုံစံတစ်ခုစီရှိရပေါ့နော်ဆိုပြီးမှလည်းအဲဆိုပြီးနှစ်သက်တဲ့ပုံစံဆိုပြီးရဲ့ပုံစံလေးတစ်ခုရှိရပေါ့အဲ့တော့ဆိုပြီးလုံနေရတာလေအမှုပညာလုံဖြစ်တော့တဲ့ကြောင့်မို့လို့ဒီခါလေးမှာဟိုအဲ့လိုမျိုးလေးပေါ့နော်လိုင်ယွန်ညီထွေဖြစ်အောင်မျိုးလေးဝေးရတာမျိုးလည်းရှိတယ်လို့ပေါ့နော်ဆိုပြီးကဟိုဘယ်လိုပြောမလဲကိုနှစ်သက်တဲ့ပုံစံလေးတွေကိုလည်းဆိုပြီးဝေးလေးရှိပါတယ်ဟုတ်အဲ့လိုတော့မရှိပါဘူးပြိတ္တဆိုတာကလူတကူအကြိုက်တမျိုးပဲလीเนาะအဲ့လိုမျိုးတော့မရှိပါဘူးအာကိုဒီမှာအားနေသွားရဆိုလို့ရှိရင်ကိုဘာလုပ်မလဲကိုဘယ်လိုလေးစဉ်းကျင်မလဲဆိုတော့အပိုင်းလေးယူတော့ဆိုပြီးနည်းနည်းလေးစဉ်းစားရပါတော့အဲ့လိုမျိုးလေးယူတော့တွေးတယ်သတိထားပြီးတော့လှုပ်ဖြစ်တယ်ပေါ့เนาะအဲ့လိုမျိုးတော့ဟိုမရှိပါဘူးစိတ်ဆိုးတာမျိုးဟုတ်ဟောဆိုပြီးကနည်းနည်းရိုးရိုးရှင်းရှင်းဝေးရတာပဲနှစ်သက်တာဟုတ်အဲဘယ်လိုပြောရမလဲအဲ့ဒါတော့လူတယောက်နဲ့တယောက်ပုံစံမှမတူတာရယ်လို့ဆိုပြီးရဆိုပြီးပုံစံပဲခြားသောပုံစံခြားသောပုံစံပဲတောင်းတဲ့တရားကိုဆိုပြရတော့အရင်ကြီးလိုင်းမညှိဘူးကိုနေထိုင်တဲ့ပုံစံနဲ့ကိုနှစ်သက်တဲ့အရာလေးကိုကိုလုတ်ဖြစ်တယ်ပြောတယ်သူဟိုဟာဗာလဲကြောင်ကြံရိုက်တော့ဟဲ့လေဟဲ့နှက်ခမ်းမွေးနေတယ်တမီးရတယ်တွားရိုက်သွားတယ်မရိုက်ပါဘူးဟုတ်တယ်ပြောနေရမှာဘယ်လဲအာအဲ့လိုမျိုးဟိုသူကကြာကိုရာဆိုင်ရကြတော့ပျော့ပျော့ရွှင်ရွှင်နေတတ်တယ်အဲ့လိုမျိုးအရင် active ဖြစ်တယ်ဆိုတော့လေသူနဲ့ရရပြောစရာကောင်းပါတယ်ဟုတ်အဟိုဘယ်လိုပြောမလဲကိုရာစာသူရဲ့အမှုပညာကိုသူဟိုဘယ်လိုပြောစိတ်ထဲရှိတဲ့အတိုင်းပုံဖော်တယ်လို့ဆိုပြထင်တယ်အဲသူစိတ်ထဲမှာဒီတစ်ခုပေါ်ရင်နောက်တစ်ကက်ပြန်ရရဲ့အဲ့နောက်တစ်ခုဟုတ်ချင်မှဟုတ်တော့တာနောက်တစ်တမျိုးပြောင်းသားပြီဆိုတော့ तू อ่ะအဲ့သူစိတ်ထဲမှာရှိတဲ့အတိုင်းပဲလုပ်တာအဲ့လိုမျိုးဟုတ်အဲ့ဒါလေးကြီးလည်းဟိုအတွေ့ယူရတာပေါ့နော်ဟုတ်ဇောဇလန်တွေကတော့ပြီးသွားပြီပေါ့နော်အခုအားကြာဒီလိုက်ရအောက်ကကုမှုဒရာဆိုဇလန်တွေကပထမဇလန်တွေအဲ့ဒါမပြီးသေးတာဇောကိုအရင်ဝင်လိုက်ရတော့အဲ့ဒါကြံပြက်ကလေးရှိရဲ့ပြီးတော့အာဆိုပြီးနောက်ထပ်ဇလန်တွေတစ်ခုပေါ့နော်အဲ့ဒါလေးလည်းဆိုပြုတ်ကန်လန်ထားရရှိရဟုတ်အဲ2024မှာတော့ဒီအမှုပညာနဲ့စီးပွားရေးပိုင်းပဲပေါ့နော်ဆိုပြီးနည်းနည်းလေး balance ညအောင်နည်းနည်းလေးအဲ့လိုစူးစမ်းပြီးတော့လုပ်ဖြစ်ပါမယ်ရှင့်ဟုတ်အဲ့ဒါကြတော့လေဆိုပြီးကဟိုစိတ်ကူးထားရတယ်တော့ရှိရပေါ့နော်ဒါပေမဲ့တချင်းနဲ့ပတ်သက်ပြီးတော့ကြတော့ဆိုပြီးကရဲလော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 လည်းမလုပ်ချင်ဘူးဆိုတော့တချင်းနဲ့ပတ်သက်ပြီးတော့အေးအေးဆေးဆေးနဲ့လည်းဆိုပြီးဟိုကိုလုပ်ချင်တာလေးတွေကိုချပြချင်တာလေးတွေတော့လုပ်သွားဖို့အတွက်ရှိပါတယ်ဟုတ်ပတ်သက်များအားလုံးနှစ်သက်မှာစိတ်ချမ်းသာကိုကျမ်းမာနဲ့ပျော်ရွှင်ပါစေအားလုံးအဆင်ပြေပါစေလို့ဆိုပြီးဆုတောင်းပေးပါတယ်